ဝင်ကြီးချုပ်စေတာထရီစင်ဦးဆောင်တဲ့ထိုင်းဆိုရတဲ့တာဝန်မှုတပ်တန်းကတော့ရပ်ပေါင်းတရာပြည့်မြောက်သွားခဲ့ပါပြီ။အစိုးရတရရဲ့မူဝါဒရေးရာရွေးချယ်မှုတွေကိုစောင့်ကြည့်လေ့လာရမှာအရေးကြီးတဲ့ကာလအဖြစ်သတ်မှတ်လေ့ရှိကြတဲ့ပထမဆုံးရပ်ပေါင်းတရာမှာတော့စေတာထရီစင်ရဲ့လှုပ်ဆောင်မှုတွေဟာသူ့ရဲ့နိုင်ငံရေးလက်ဦးဆရာဝင်ကြီးချုပ်ဟောင်းသက်စင်ရှင်နာဝထရာရဲ့လွှမ်းမိုးမှုတွေအများကြီးရှိနေခဲ့တယ်လို့နိုင်ငံရေးအကဲခတ်တွေကပြောပါတယ်။တိတိတာတာရုံလုံးပေါ်ခဲ့တာကတော့စေတာထွေစင်ဟာသူဦးဆောင်တဲ့ညွန်ပေါင်းအစိုးရကိုလူမှုကောင်းကျိုးဗဒနာဝါဒမျိုးကျင့်သုံးနေဆိုတာကိုမြင်သာစေချင်နေတာပါပဲ။သူ့ရဲ့ဖြူတိုင်းပါတီအတွက်တော့ဒီနီလန်းကအဆမ်းမဟုတ်ပါဘူး။တဆင်ဝင်ကြီးချုပ်အဖြစ်တာဝန်ယူတဲ့ကာလတွေမှာလည်းတောင်သူလယ်သမားနဲ့အခြေခံလူတန်းစားအများစုကောင်းစားရေးဆိုတဲ့အလားတူဝါဒမျိုးကိုပုံဖော်ခဲ့တယ်။အောက်ခြေလူတန်းစားဘဝဖွံ့ဖြိုးရေးဆိုတဲ့အကြောင်းပြချက်နဲ့အစိုးရဟာချင်းွေလိုအခွင့်အရေးတွေကိုတတ်မှတ်စံနှုန်းတွေစီးမြင့်တွေထက်ပေါင်းကျော်ပြီးခွင့်ပြုပေးခဲ့တယ်။စေတာထွေစင်ရဲ့အစိုးရလက်ထက်မှာလည်းပုံစံတူအခြေအနေတချို့တွေ့မြင်နေရပါတယ်။နောက်ပြီးစေတာထွေစင်ဟာဖြူတိုင်းပါတီရဲ့ပုံရိပ်ကိုအပတ်ဆဲဖို့အတွက်လည်းလူအများစုထောက်ခံမှုကိုပို့ပြီးအလေးထားရှာဖွေနေဟန်ရှိပါတယ်။သူ့ရဲ့ပါတီဟာအစိုးရဖွင့်နိုင်ဖို့ကိုဦးစားပေးပြီးလက်တွဲပေါ်ဒီမိုကရေစီအင်အားစုလည်းဖြစ်ရွေးကောက်ပွဲမှာမဲအများဆုံးရခဲ့တဲ့ပါတီလဲဖြစ်တဲ့ Move Forward ကိုခြေစုံခံပြီးစစ်တပ်လိုလားတဲ့ပါတီတွေနဲ့ညွန်ပေါင်းအစိုးရဖွဲ့ခဲ့ပါဗျ။ထိုင်းနိုင်ငံရဲ့ဒီမိုကရေစီလှုပ်ရှားမှုချန်ပီယံလို့ကြွေးကြော်ခဲ့မှုတဲ့ဖြူထိုင်းပါတီအတွက်တော့အခုကိစ္စကတော်တော်ရုပ်ပြက်စင်ပြက်ဖြစ်ခဲ့ပါဗျ။စေတာထွေစင်ရဲ့အစိုးရတဲ့ပထမဆုံးရပ်ပေါင်းတရာဖြတ်သန်းမှုမှာတက်စင်ခေတုံးကလိုပဲအခြေခံသဘောတရားတူညီတဲ့ဤတွေကိုကျင့်သုံးခဲ့တယ်။လေသမားတွေတင်ရှိနေတဲ့ကြွေးမိတွေကိုအစိုးရကနှစ်နှစ်ချီဆိုင်းငံ့ပေးတယ်ဆိုတာမျိုးတွေကြေညာခဲ့တယ်။ရေဘူးရကြည့်ရင်တော့ပြည်သူကိုငဲ့ညာတဲ့ပြည်သူကိုဥထိတ်ထားတဲ့အစိုးရလိုမျိုးပုံဖော်နေတာပါ။ဒါပေမဲ့အရင်ကတည်းကအတိုက်ခံအင်အားစုတွေကဖြူထိုင်းဟာအဲ့ဒီလိုနီးတွေတုံးပြီးပါတီပုံရိပ်ကိုတိဆောက်တဲ့အတွက်ပြည်သူဗန္နာတွေကိုလက်တလုံးကြားအသုံးချနေတာလို့စွပ်စွဲခဲ့ကြပါဗျ။နောက်တစ်ချက်ကကိုဗစ်ကရောဂါကာလနောက်ပိုင်းရိမ့်ရိုင်နေတဲ့ထိုင်းစီးပွားရေးကိုပြန်လည်တက်မှတ်မယ်လို့ကြွေးကြော်ထားတဲ့အစိုးရတည်းရဲ့ကတိကဝတ်တွေကိုအကောင့်ထဲပေါ်ရမှာလဲရှေ့နောက်မညီတဲ့အခြေအနေတွေဖြစ်နေပါဗျ။ထိုင်းရဲ့စီးပွားရေးဟာအရင်အစိုးရလက်ထက်မူဝါဒအမှားတွေကြောင့်ရောကရောဂါရိုက်ခတ်မှုကြောင့်ပါနလန်ထဖို့အတော်ကြီးရုန်းကန်နေရဆဲဖြစ်ပါတယ်။ဘတ်ဂျက်လုံငွေပြမှုတွေလည်းကြီးကြီးမားမားရှိနေပြန်နေ။နိုင်ငံရေးအရာလူမှုထောက်ခံမှုကိုရရှိဖို့အတွက်လူမှုကောင်းကျိုးဗဒနာဝါဒမျိုးကိုရေတို့အသုံးပြုနေရင်ရေရှည်မှာတော့နိုင်ငံစည်းဝါးရေးတည်မြဲတိုးတက်နိုင်ခြင်းအတွက်စိုးကျိုးရိုက်ခတ်လာနိုင်ပါတယ်။ကိုရိုင်းကအောင်မြင်တဲ့စည်းဝါးရေးလုပ်ငန်းရှင်တဦးဖြစ်ခဲ့တဲ့စေတာထွေစင်ကဒါတွေကိုမသိတာမဟုတ်ပေမဲ့လောလောဆယ်သူ့အစိုးရကိုလူမှုထောက်ခံမှုပိုအားကောင်းလာစေရေးအတွက်ပဲအဓိကထားမောင်းနှင်နေတာဖြစ်ပါတယ်။စည်းဝါးရေးသူတေတီတွေကတော့အစိုးရတရက်ဟာနိုင်ငံစည်းဝါးရေးတက်မှတ်မှုမှာထိရောက်အားကောင်းတဲ့မူဝါဒတွေအကောင့်တွေဖော်ရမယ်အစားလူကြိုက်များမှုနောက်လိုက်နေမယ်ဆိုရင်လက်ရှိကြုံတွေ့နေတဲ့ယင်းဤမြုပ်နှံသူတွေယုံကြည်မှုလျော့ပါနေတဲ့ကိစ္စမျိုးကိုကုစားဖို့ခတ်သက်ထက်ခတ်လာမယ်လို့ထောက်ပြကြတယ်။နောက်ပြီးလုံထုံးလုံးနီးဆန်ရပွင့်လင်းမြင်သာမှုနဲ့စံတတ်မှတ်ချက်တွေမှာမေးခွန်းထုတ်စရာတွေဖြစ်လာတာမျိုးမူဝါဒရေးရာရေးရှည်ဖွံ့ဖြိုးမှုတွေကိုအနောက်ရှက်ဖြစ်စေတာမျိုးတွေကိုဖိတ်ခေါ်ရရောက်သွားနိုင်တယ်လို့လည်းဆိုရယ်အခုနှစ်တတိယ3လပတ်ကာလအတွင်းထိုင်းနိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်းဟာမျှော်မှန်းထားတဲ့အတိုင်းအတာထက်လျော့နေပြီး 1.5 ရာခိုင်နှုန်းသာတက်ရိပ်ပြခဲ့တယ်။ပြည်ပပို့ကုန်တွေကပမာဏနည်းပါးနေစေဖြစ်သလိုကတ်ရောဂါကာလအစိုးရအသုံးစရိတ်တွေကလည်းလျှော့ချထားရတယ်။တစ်ဖက်မှာတော့အိမ်အောင်စုတွေရဲ့ပြင်းပြသုံးဆဲမှုပမာဏဟာ 8.1 ရာခိုင်နှုန်းသာတိုးလာပြီးပုဂ္ဂလိကယင်းနှိမ့်နှံမှုကဏ္ဍကလည်းအရှိန်ပိုရလာနေတယ်။အမျိုးသားစီးပွားရေးနဲ့လူမှုရေးဖွံ့ဖြိုးမှုကောင်စီကအခုနှစ်အတွက် GDP တိုးတက်မှုဟာ 2.5 ရာခိုင်နှုန်းလောက်ရှိမယ်လို့ခန့်မှန်းခဲ့ပါတယ်။လူမှုကောင်းကျိုးဗဒနာဝါဒဟာအပေါင်းလက္ခဏာစံနဲ့တက်ရောက်မှုတွေတော့ရှိပါတယ်။ဒါပေမဲ့စီးပွားရေးတိုးတက်မှုအတွက်သုံးစွဲသူတွေရဲ့အားကိုအဓိကမှီခိုနေရတဲ့မူဝါဒမျိုးနဲ့ရှင်တွဲရင်တော့ဟန်ချက်မညီပါဘူး။ထိုင်းဟာကြံ့ကြံ့ခံနိုင်တဲ့ရင်းမြစ်စုံလင်တဲ့စီးပွားရေးအခြေခံမျိုးကိုလိုအပ်နေပြီးငွေကြေးဖောင်းပွားမှုရာသီဥတုပြဿနာနဲ့ကက်ယောဂါတို့လိုချင်းချောက်မှုတွေကိုထဲ့တွက်ထားရမှာဖြစ်ပါတယ်။စေတာထွေစင်ရဲ့အစိုးရကယူမှန်းချက်ကြီးကြီးကြံစီနေတဲ့နောက်ထပ်စီးပွားရေးမဟာစီမံကိန်းတစ်ခုက Digital ငွေကြေးတွေအသုံးပြုမှုကိုပုံမတွန်းအားပေးမဲ့ကိစ္စပါ။အဲ့ဒီအတွက်ထိုင်းနိုင်ငံသားတွေကိုဘတ်1000စီ Digital ငွေကြေးတွေဝေငှပေးသွားမှာဖြစ်ပါတယ်။ဒီပမာဏဟာ
အမေရိကန်ဒေါ်လာ289ဒေါ်လာလောက်နဲ့တန်ဖိုးညီမျှပြီးစီမံကိန်းအတွက်ဆိုရင်အမေရိကန်ဒေါ်လာ14ဘီလီယံတနည်းအားဖြင့်နိုင်ငံ GDP ရဲ့300ခန့်နှုန်းလောက်ဒီဂျစ်တယ်ငွေကြေးတွေကိုဖြန့်ဝေပေးရမှာဖြစ်ပါတယ်။စေတာထွေစင်ကတော့ဒါဟာထိုင်းစီးပွားရေးအရေးအတွက်အစပြုမှုတစ်ခုလို့ညွှန်းဆိုထားပါဗျ။အဲ့ဒီအစီအစဉ်အရဒီဂျစ်တယ်ငွေကြေးလက်ခံရရှိမှုဟာအသက်16နှစ်အရွယ်ထိုင်းနိုင်ငံသားတွေနဲ့အကျုံးဝင်မှာဖြစ်ပြီးပုံမှန်ဝင်ငွေနဲ့ဘန်စုငွေတို့လိုအချက်တွေကိုလည်းထည့်စင်းစားမှာဖြစ်ပါတယ်။ထိုင်းနိုင်ငံလူဦးရေတန်း80တဲကတန်း90လောက်ဟာအဲ့ဒီဒီဂျစ်တယ်ငွေကြေးကိုလက်ခံရရှိမယ်လို့ခန့်မှန်းထားပါတယ်။ဒါပေမဲ့အဲ့ဒီငွေကြေးကိုအရက်နဲ့စေးလိမ့်လို့ကုန်စည်တွေဝယ်ယူခွင့်မှာအသုံးပြုခွင့်မပေးဘဲကန့်သတ်ထားပါတယ်။နောက်ပြီးလျှောက်ထားသူရဲ့လိပ်စာပတ်ပတ်လည်း4ကီလိုမီတာအတွင်းမှာသာအဲ့ဒီငွေကြေးကိုအသုံးပြုခွင့်ရှိမှာဖြစ်ပါတယ်။ဒါကလည်းစင်ကဲစီးပွားရေးတက်ရောက်မှုတွေကိုဒေတာအလိုက်ကောင်းကျိုးခံစားရအောင်ထိမ့်ညှိထားတဲ့သဘောပါ။စေတာထွေစင်ကတော့သူ့ရဲ့အစီအမံဟာတက်တာချောင်ချီရေးဆိုတာထက်အစိုးရနဲ့ပြည်သူကြားပေါင်းကူးတဲ့အတွေးခေါ်တစ်ခုသာဖြစ်တယ်လို့ပြောပါတယ်။ဒါပေမဲ့လည်းအခြေခံကြကြတွေးကြည့်ရင်တော့လူမှုကောင်းကျိုးဗရာဏဝါဒနဲ့ဆက်နွယ်နေတဲ့အခင်းကျင်းမျိုးပါပဲ။ဒီစနေရဲ့အောင်မြင်မှုအလားလာကိုတော့ဟော်ဂင်းထုတ်ဖို့ခက်ခဲနေစေပါ။အရေးကြီးတာကစေတာထရီစင်ရဲ့အစိုးရဟာရွေးကောက်ပွဲကြိုဂရုတွေနဲ့ပတ်သက်ပြီးအရေးတကြီးအာရုံစရမဲ့မျက်နှာစာဟာနိုင်ငံစီးပွားရေးပုံမှန်ပြန်လည်တိုးတက်လာဖို့ဖြစ်ပါတယ်။စေတာထရီစင်ကအစိုးရအသုံးစရိတ်ကိုစီးပွားရေးကဏ္ဍမှာဘတ်900ဘီလီယံလောက်ထပ်တိုးပြီးစုစုပေါင်းဘတ်1ထရီလီယံလောက်ထိမြင့်တင်ဖို့ရည်မှန်းထားကြောင်းပြောပါတယ်။တစ်ဖက်မှာတော့အဓိကအတိုက်ခံပါတီဖြစ်လာတဲ့ Move Forward ကဒီဂျစ်တယ်ငွေကြေးတွေဖြန့်ဝေဖို့အစိုးရကငွေချေးယူမဲ့ဆိုတဲ့အစီအမံမျိုးကိုပြင်းပြင်းထန်ထန်ဝေဖန်နေပါပြီ။ဒီလို့ရဟာရှီရင်စွဲဥပဒေတွေနဲ့ဆန့်ကျင်ပြီးဗန္နာရေးစည်းမျဉ်းတွေအပေါ်ချိမ့်ချောက်လာနိုင်တယ်လို့နောက်ဆက်တွဲအဖြစ်လူမှုရဲ့ကြွေးမီပြဿနာတွေပိုဆိုးသွားနိုင်တယ်လို့ဆိုပါရယ်။အစိုးရရဲ့ပထမဆုံးရပ်ပေါင်းတရားတက်တန်းမှာအကောင်းဆုံးဝေဖန်ဖို့ကြီးကျူးဖို့စောလွန်နေသေးပေမဲ့တန်တရားနဲ့စောင့်ကြည့်ပိုင်ခွင့်တော့ရှိပါရယ်။လက်ရှိအချိန်ထိတော့စေတာထွေစင်ဟာလူမှုရဲ့ပုံမှုထောက်ခံမှုကိုရရှိဖို့ဦးစားပေးနေဟန်ရှိပြီးစီးပွားရေးအပြင်တခြားမူဝါဒတွေမှာပါလူမှုမျက်နှာမပြတ်ရေးကိုဦးစားပေးနေပါတယ်။ဒါဟာအစိုးရရဲ့လူကြိုက်များမှုအလားအလာအတွက်ကောင်းကျိုးရရှိစေမဲ့နိုင်ငံစီးပွားရေးပြန်ဆွဲတွင်ဖို့ဖိအားတွေဝင်နေတဲ့အနေအထားမှာမေကွန်းထုတ်စရာတွေပေါ်ပေါက်လာစေတဲ့အရှိတရားကိုလည်းလက်ခံထားကြရမှာဖြစ်ပါတယ်။